ပြောရတာတကယ်ကျွန်တော်တို့တငယ်ချင်းတယောက်ရှိအများတန်းရှိတယ်ခုထဲမှာကိုမြတ်မြတ်လို့လူပါလေဆိုတော့ကိုနဲ့အဲ့လိုမျိုး relevant ဖြစ်တယ်အများကြီးကြောက်အောင်တော့ဟိုတမင်တကာကြီးလောက်တာတော့မရှိဘူးပေါ့နော်ဒါပေမဲ့လင်မယားဆိုတော့သိရတိုင်းပဲအဲ့လိုကြားတဲ့ခါလဲကြားသူလဲကြားကိုလဲကြားပေါ့နော်ဒါဘွားတော့အဲ့လောက်ထိဒီစားဘွားအရန်ပျော်ဖို့ကောင်းဟာလာခုပျော်ဖို့မကောင်းဘူးအခုကအခုလည်းကောင်းမှာမဟုတ်ဘူးမတူဘူးပြောတာကာဟိုဟာကိုမြင့်ရက်ကလည်းကိုပြောတော့ကိုပြောတော့ဒီခါကိုပြောတော့ခဏပြောများနေကိုပဲပြောတော့ဟိုဟာကိုမြင့်ရက်ကြိုက်တယ်ပေါ့နော်ကျွန်တော်ကိုမြင့်ရက်ဖန်အကြီးစားဆိုတော့အာကိုမြင့်ရက်ကဒီဘောက်ချာကိုကျွန်တော်ဟိုစကြောညာစတွေ့ရစိတ်ဝင်စားတာပေါ့နော်စိတ်ဝင်စားပြီးတော့အခုဟို producer ကလည်းကျွန်တော်တို့လမ်းဖိတ်တယ်ပေါ့နော်ဖိတ်တော့အဲ့ဒါနဲ့လာဖြစ်တာပါဒီအရန်ကြိုက်တာကိုမြင့်ရက်ဟိုတရုပ်ဆောင်တဲ့ပုံစံဟိုโอ้ใจเดบ่เนาะยังตบาวะสั่นเลยโหเทนเลยบ่เนาะตูပြောว่ามาหาตาก้าဆိုလို့ရှင်လဲ तू ပြောว่าหาตาတကယ်ကျွန်တော်တို့တငယ်ချင်းတယောက်ရှိအများတန်းရှိတယ်ခုတည်းမှာကိုမြင့်မြတ်လို့လူပါလေဆိုတော့ကိုเนี่ยအဲ့လိုမျိုး relevant ဖြစ်တယ်ပြီးတော့ तू တေးဥဆောင်ချက်တွေကိုဟိုသဘောကျတယ်ဗောလေဟိုအဲ့လိုမျိုးကြည့်ဖြစ်တယ် तू ကြားတယ်တကယ်ဟောခန္ဓာတေးဥဆောင်တာလားခန္ဓာပြအများကြီးလို့သိရယ် तू ဆိုတော့လို့သိရယ်ဘောအဲဒါမဲ့ခဏအရန် तू ခဏရဲ့ကောင်းတဲ့တစ်ချက်ကသူကအရန်စူးစားတယ် तू တကယ်လဲဝါသနာပါ तू တရုပ်ဆောင်တာ तू တကယ်ဝါသနာပါ तू အရန်စူးစားတယ်အစားမငိုတတ်ဘူးအခု3-5ကားလောက်ရှိရဲ့အချိန်မှာ तू ငိုတန်းငိုတက်လာပြီတခါလေကြရင် तू ပြန်မေးရမိမတရုပ်ဆောင်နေရလားတကယ်လားအိမ်မှာကျင့်ရအိမ်မှာဆိုလို့ရှိရင်လာဘီနာမှာပလင်းထောင်းငိုဝါရင်ဟာဘာဖြစ်တာလဲပေါ့မဟုတ်ဘူး तू ကျင့်နေရဆိုတော့ကျင့်ချင်းအာနာလို့ကိုနဲ့တွေ့ရရအစီအညာရင်းများတော့လေခဏအာနာအဲ့လိုကိုအဲ့လိုမျက်ရည်မထွက်တာတို့ဘာလို့ဆိုလို့ရှင်အောင်စင်းပေါ်မှာစောင့်နေရမှာဆိုလို့ခနာတို့ရင်းနဲ့မျက်ချဲရပါတော့မှာဆိုစောင့်ရတယ်လေကိုတိုင်ရုံနဲ့ကိုတိုင်ရုံနဲ့ရိုက်တဲ့ချိန်မှာကိုတိုင်ရုံဆိုတာအဲ့လိုမျက်ရည်ထွက်တဲ့အထိအကိုကအဲ့လိုစောင့်ပြီးရင်မကောင်းဆိုလို့ရှင်သူကြိုင်မဲ့ခနာဒီ item မကောင်းပြန်ဖြုတ်အစားပြန်လို့အဲ့လိုမျိုးကိုတိုင်ရုံအရန်စောင့်ပေးရအဲ့မဟုတ်ဘူးအဲ့လိုပဲမျိုးလုံးအကြိုက်ဖွင့်လာလိုက်တော့အဲ့ဒီပေးအောင်စောင့်မှာလဲတော့ဒီတိုင်းတော့မဟုတ်သူ့ရဲ့ technical ရှိတာပေါ့နော်ဒီတိုင်းအဲ့လိုမျိုးမျက်ရည်ကအဲ့လိုစိတ်ခံစားချက်ကြီးနဲ့ထွက်မှာလားဒါမှမဟုတ်ရိုးရိုးပဲဟို technical ကောင်မှာတော့ဒီတိုင်းမျိုးမျိုးပဲပူပြီးတော့ထွက်မှာလားအဲ့လိုမျိုးနီးမျိုးဆောင်ရှိရယ်ဆိုတော့ဘလို့ပဲထွက်တဲ့မျက်ရည်နဲ့ကိုကဒီဟာကိုယူပြီးတရုပ်ဆောင်ပြတ်သွားဖို့ပေါ့နော်ဆိုတော့ဒါကတော့ငိုတဲ့အခန်းပေါ့တခြားဟိုဟာရာတရုပ်ဆောင်တာရာအများကြီးပါအရန်ကျယ်ပြန့်တယ်ပေါ့နော်အမှုတကယ်မို့အပြင်လောကကြတော့မတူဘူးလေတေးလားငိုငိုကိုမိမဘသူကတော့မိမကိုမျက်ရည်နဲ့ကြည့်ချင်ပါတော့နော်ဆိုတော့ဒါပေမဲ့ तू အဲ့လိုမျိုးဟိုโอ้อ๋อแซมมาแล้วงูบีဆိုလို့ရှိရင်ကျွန်တော်မခံစားနိုင်တော့ဘူးပြရနေမရဘူးအမကိုညာအရင်နှလုံးသားအဲ့လိုနှလုံးသားရမ်းနှူတာခဏတော့ပင်တရမှာအမခေါမုံမဲ့ရေးသွားရိုက်တော့ဆိုလဲအရင် heavy ဖြစ်တဲ့စီနေသူမကြည့်နိုင်ဘူးလေအမကျွန်တော်ကတော့ကို့ဘိန်းမဆိုတော့အဲ့လိုမျိုးခံစားရတာပေါ့လေ तू ဘုံနေရဆိုတေဥဆောင်နေမှန်းတော့တည်တယ်ဒါမဲ့လည်းနည်းနည်းပေါ့နော်စိတ်ထဲမှာတော့အဲ့လိုတော့ဖြစ်တာမတားလိုက်ဒါ तू အိမ်မက်ဆိုတော့ तू စူးစမ်းနေရမြင်ရ तू ကျမ်းပါလေလေကျွန်တော်လည်းကျမ်းပါဟုတ်ကျေးဇူးပါရှင်မျက်ရည်ကြောက်အောင်တော့ဟိုတမင်တကာကြီးလောက်တာတော့မရှိဘူးပေါ့နော်ဒါပေမဲ့လင်မယားဆိုတော့သိရတိုင်းပဲအဲ့လိုကြားတဲ့ခါလဲကြား तू လည်းကြားကိုလည်းကြားပေါ့နော်ကျွန်တော်ငိုလို့ तू ငိုတာပုံများကျွန်တော်စောင့်ငိုဟုတ်ပါလေဟဲ့လိုပဲကိုညာကျင်းနေချက်တဲ့ရောက်သွားပြီဆို तू အဖြေရှာမတတ်တော့ဘူး तू အရန်ရစ်ပြီးအရန်ပေါ့ manipulate လုပ်လိုက်ပြီပေါ့လေအုံနောက်ဖောက်စားလိုက်ပြီဆိုရင် तू ကမှဖြေရှင်းလို့မရတော့ယောက်ျားလေးဆိုတော့အကိုလည်းငိုရမလားမနိုင်ပြောတော့အဲအဲ့လိုပဲကိုချစ်တဲ့သူနဲ့ပတ်သက်လာတာဆိုတော့ငိုရောအခါကျရဲ့လူမျိုးအဲ့လိုပဲဖေးချက်နံချက်ဖြစ်တာအော် तू ငိုဝိုင်းဆိုတော့ကိုက short လိုက်တာပေါ့အော်ငါယောက်ျားငိုဝိုင်းပေါ့ကိုနည်းနည်းလေးတူအစွန်းစွန်းရောက်သွားမှယောက်ျားလေးတယောက်ကမျက်ရည်ထွက်တာလေဆိုတော့အဲ့လောက်ဆိုရင်တော့ကိုကကိုဘက်ကနည်းနည်းလေးပြန် short လိုက်ဒီစားဘွားကတော့အဲ့လောက်ထိဒီစားဘွားအရန်ပျော်ဖို့ကဟာလာခုပြောမကောင်းလားအခုလည်းကောင်းမှာမဟုတ်ဘူးမတူဘူးပြောတာဒီစားဘွားပြောရတဲ့ဟာနဲ့အိမ်အောင်ကြွားရတဲ့အချိန်မှာပြောရတဲ့ဒီတိနေရမတူဒီစားတော့ကတော့အဲ့လိုမျိုးဟိုရုပ်ရှင်တွေကလို့ပြောရတာပေါ့နော်အဲ့လိုဟိုနော်အကုန်လုံးကပန်းနေပွင့်ပန်းကင်းတဲ့ရောက်ဒီမှာကတော့အဲ့လိုမျိုးပင်လယ်ထဲရောက်ပြီးမှာတော့လိုင်းနေနဲ့ကြားထဲမှာဟိုမဟုတ်အမှန်ပြောတာပေါ့ကျွန်တော်ကငကိုရက်လာပြီးသားလေကျွန်တော်မိမကျွန်တော်တော်လာပြီးသားဆိုတော့ဟိုလာလို့လာရတော့ပြောပါစေ